မင်္ဂလာပါခင်ဗျာမင်္ဂလာပါဘုရားနာမည်ကဘုမိနိုင်လို့ခေါ်ပါတယ်ကျောက်ဆက်မျိုးနဲ့40ကိုရွာပါစတိုးရီကပိုင်ဆိုင်တာပါဘူးအဲငရုတ်ကဲစပားရဲ့နှမ်းရဲ့ပေါ့ခုရာတွေကတော့ရောသားတော့အစုံပဲပေါ့အစုံကနေမှခုအာမူပေါ့နော်ပလဲဆိုရင်တော့ CP တိုင်းနိုင်ငံလို့တဲ့ CP ပလဲမျိုးသားဟိုကွန်ပေါင်းနေတော့အာမူပေါ့အာမူတော့စလားပတ်လဲရဲ့စဘိုးဘိုးစဘိုးအလိုတွေတုံးပါဈေးနေနေကတော့အားဈေးနေနေကတော့မန္တာပေါ့နော်မန္တာဈေးတုံးတယ်ပူဇော်ဈေးနေနေကတော့ဟိုခုဒီမုံပါမတင်ပါတဲ့ပူဇော်ဈေးကိုအလိုတုံးတယ်ခုတော့အဲပူဇော်ဈေးကတော့တိုင်ကားသောပေါ့အဲ့လိုမျိုးတော့အားသေးနေရတော့မန္တာပေါ့မန္တာအဓိကထားတော့မန္တာကိုဘယ်လိုစပြီးသေးလဲဆိုတော့ဘယ်လိုကြောက်စဲ workshop ပေါ့နော်စက်ကြီးရောမှာပေါ့အဲလုပ်ပြီးတဲ့ workshop မှာကျွန်တော်တောင်သူတက်ရတယ်အဲ့ဒီမှာတောင်သူတွေကနေပြီးတော့အဲ့ဒီမှာမန္တာကုမ္ပဏီရဲ့ညကုမ္ပဏီအားကြီးလာတယ်ကုမ္ပဏီအားကြီးလာတော့မန္တာစီတို့ညာကိုသွားကြည့်တဲ့ခါမှာမန္တာစီကဘယ်လိုသုံးရတယ်ဘာညာပြည်ရနေတို့အဲ့ဒီမှာစမ်းတုံးလဲယူပြီးတော့စမ်းဝဲပြီးတော့စမ်းတုံးလဲပေါ့ကမစားတော့တော့ဘူးတည်တည်လေးအဲဘူးအဲသူဘူးလေးကလောင်းစီစီရှိတော့တရားစီစီပေါ့တရားစီစီဘူးလေးကိုဝယ်တဲ့ပြီးတုံးလိုက်မန္တာတဘောကဈေးရင်တုံးပြီးရောက်မှာတော့မရုပ်ကိုရေပြောမှာပေါ့နော်မရုပ်ကသူအဲ့ဈေးတုံးပြီးရတဲ့ပြန်နဲ့ပင်ကြည့်တော့မှုမြန်တဲ့အတီးပွင့်အားကောင်းလာတယ်နောက်တစ်ခုစပားမှာတော့ကျိုးကင်းတုံးကြည့်တာမြေအားတွေကောင်းလာတယ်ပေါ့ပင်တွေလည်းမောင်းလာတယ်နော်စပားကျိုးပင်မောင်းလာတယ်အဲအဲ့မှာရင်တလာဝဲနဲ့ဆိုက်ရတဲ့စပားတို့ကခုတလာမျိုးနဲ့ဆိုက်ရတယ်ပေါ့။နှာကြတော့ဒီနှာစပင်ဖြစ်ကြရနေပြီးတော့ပင်စားခွဲပြီးရတယ်စပြီးတော့တုံးလိုက်တာဒိတ်တိန်ကြန်ဤရှိဒီကြောင့်ပူလာတယ်ဒီနှစ်ကနှာထွက်နှုံးတယ်ဒီနှစ်နှာထွက်နှုံးကပိုးတောင်းကောင်းလာတယ်ပေါ့အဲမာနာတုံးကြည့်တယ်ဒီနှစ်ကတော့ခုရင်ဟိုစေးဆိုင်နေညွန်ကြတဲ့စေးနဲ့တုံးနေရနေပြီးတော့ဒီကောက်ကိုရှစ်တင်းပေါ့နော်ခုတော့15တင်း16တင်းထွက်လာတယ်။နှစ်ဆတိုးလာတာပေါ့ခုနကပြီးတော့အဲတိုးလာတဲ့လည်းမပြောနဲ့ခုကနန်းကြီးကအောက်ကနေပြီးတော့ပေါ်ဖြားကြီးရင်းတဲ့ပြင်ကိုဟိုပြောမလဲအရင်ဆိုရင်ချောက်ပြီးကွဲတာလို့ပါလို့ဖြစ်တယ်ခုကအဲ့လိုမကွဲဘဲနဲ့တော့ရေသိမ့်ကန်ကြီးဒီရေသိမ့်နဲ့ချိန်ကြီးအောင်တီးလုံးမာတယ်ရင်းရနေဖြားကြီးလည်းရင်းမဲ့တယ်ပေါ့အဲ့ဒါမန္တစီတုံးပြီးရဲ့နောက်မှာကျွန်တော်တို့အရင်ပလဲတေကောက်ကိုတလုံးသုံးရမယ့်နေရာပေါ့နော်ခုပလဲလျှော့သုံးရတယ်ဟိုပုဒ္ဒစီလျှော့သုံးရတယ်အရင်တော့ပုဒ္ဒစီအပြင်းနေဖြားရတဲ့နေရာမှာသူကပုဒ္ဒစီလျှော့သုံးရတယ်ပိုယောကလည်းမဖြစ်ဘူးပေါ့ဗျာအဲ့လိုပေါ့နော်ဒီဆေးသုံးခြင်းအပြင်အဲ့ကျိုးကျေးဇူးလို့တိုးလာတယ်အဲ့ကျိုးကျေးဇူးတိုးတဲ့အတွက်ကကွန်ရသင်းရကလည်းနည်းနည်းတက်တာသွားတော့ပေါ့သူကဘဝဝါနဲ့ထုတ်လုပ်ထားတဲ့ဆေးဆိုတော့ဘာမှအန္တရာယ်မရှိဘူးအရင်ဘလုံးဘာသာရေးရှိတယ်ဒါမျိုးပုဒ္ဒစီရှိပေါ့နော်ညာရေတင်စားဖြစ်တာတို့ကြောက်ကတ်တွေမှာသွားထီရအောင်နှလုံးတွေမှာသွားထီရအောင်အဲအဲကြောင့်ဒီဘန္ဒဝါအားသူတို့ဘဝကနာတို့တင်စားဖြစ်လူလိုလဲအန္တရာယ်မပြုလူတွေလားဘေးမိနာပါရှိတဲ့တင်စားကျင်းသားကိုလည်းအန္တရာယ်မဖြစ်ပါဘူးတင်းနာရည်သွေးဒီဘလောက်ကောင်းလာတယ်ဆိုရင်မရုပ်ပြောမယ်နော်မရုပ်ဆိုရင်ရင်နစ်တွေဆိုရင်တောင်းလေးသေးတယ်ပေါ့ခုဒီနေ့တောင်းလေးတန်းလာတယ်အဲဒီနေ့ဆိုရင်ကျွန်တော်မရုပ်တွေကမဲအစိုးဝဲတာပေါ့စိုးဝဲတဲ့ခါကျတော့ကျွန်တော်ပွဲသားတွေကခင်းတဲ့ဒီအောင်ကိုလိုက်ကြည့်ပြောဝဲတာအဲဘလောက်ဒီကျွန်တော်ရုပ်စည်းစုမဲ့ရက်ကိုတော်မှကျိုးတင်မေးမြန်းပြီးတော့ဝဲတာအဲ့လောက်ထိအောင်ကြိုက်လာတာနော်ဒီရကန်းမျောတာတုံးချင်းရပြီဟိုနှားဆိုရင်လည်းဒီပဲဒီနေ့ကတည်င်းကိုကျွန်တော်တို့ဟို16ပိတ်သားမှတည်င်းဖြစ်တဲ့ဆိုရင်ကျွန်တော်တို့ဒီနေ့မှာ15ပိတ်သားအကျိုးဆို15ဟို15ပိတ်သားတော့မပြေဘူးတည်င်းပေါ့နော်အဲ့လိုမျိုးဖြစ်လာတယ်ဒီအလားဒီကောင်းလာခြားတောင်ကြီးပြောချင်တာတော့ကျွန်တော်ခုပေါ့နော်ဘဝမျိုးတဘောရပြအမန္တဆေးယူတုံးလို့တော့ကောင်းမလို့ကျွန်တော်ခုဆိုရင်ဒီနေ့တွေထွက်လာရင်ဒီနေ့နေချွထွန်းလာတယ်ဒီနေ့နေရရှိလာပေါ့နော်ဒီနေ့တက်ကရရှိအဲ့တော့ကျွန်တော်လိုပဲဟိုဒီနေ့နေရရှိဟောကျွန်တော်လိုပဲဒီနေ့နေဘာဟိုတာသူများကိုဒီဆေးကိုဟိုတုံးစီချင်ပါတယ်လို့ကျွန်တော်အနေနဲ့ဒီမှာတုံးစီချင်ပါတယ်โอเคပါဘူးလေးအခုလိုပြည့်စုံမှဖြစ်ကြပြည့်တယ်ကျွန်တော်တို့မန္တမြန်မာကုမ္ပဏီမှာအထူးပဲကျေးဇူးတင်ပါတယ်ဦးလေးကလည်းကျေးဇူးတင်ပါတယ်ခွာဒီကိုတော်ထီလာရောက်ပြီးတော့เนาะဒီနေ့တော့ကျေးဇူးတင်ပါတယ်โอเคပါခင်ဗျာကျွန်တော်တို့မန္တမြန်မာကုမ္ပဏီမှာဦးလေးအတွက်လက်ဆောင်ပစ္စည်းတစ်ခုပေးပြရစေခင်ဗျာ